ตัวนี้เนาะยังจะไปตีเตี้ยส่วนของชาวชาวช้าเนี่ยเตรียมนะป้าหาหมูไปชาวช้าเนี่ยบ่นานาบัวนี่โอ้ทีนี้เมียตัดตะวายสว่าบัวชื่อเลยยุ่งจีเลยบาดายนี่เนี่ยสรุปชินเนาะโบดีกาละมาเนาะโหมหาตะเมียนตกดออะไรเงี้ยยุบผิดเลยโบอึดถันโหลชินเป็ดตาเนี่ยเดฟสันโหลชินเนาะเป็ดตาญาโหลกู้สิทธิ์แท้มาတော့နောက်ပိုင်းတော့အလုပ်လေးရတယ်နည်းနည်းများလာတော့လေဘလို့ပဲဟိုစိတ်ထဲမှာတွင်းထားလဲဆိုတော့အဓိကတော့ဟိုကောင်းတာလုပ်ရင်တော့ကောင်းတာဖြစ်မယ်ပေါ့เนาะအဲကြတော့ဟိုဓာကြီးကိုဒီနေ့တနေ့ပြီးစီအောင်လုံးလုံးမပေါ့เนาะဒိတ်ထန်ဆိုလို့ရှင်မလုံးဖြစ်တဲ့အခါကျလို့ရှင်နေလို့မကောင်းအောင်စိတ်ထဲမှာအဲကျလို့ရှင်ကိုကိုခါကျလို့ရှင်ငယ်ဟာငယ်ကြီးတလို့ခံစားရအဲကျလို့ရှင်အဲအကြာကိုတနေ့တနေ့ကိုလုံးနိုင်သလားပမာဏလောက်တယ်ညွန့်နိုင်သလားညွတ်တယ်မကောင်းတာတွေကိုတနေ့သလားဟိုရှော့ချရတယ်ပေါ့နော်ကောင်းတာရဲ့အဲကိုကုတ်ကွာစားကောင်းတာရဲ့အများကြီးတွေးပြအောင်နေတယ်အဲ့လိုမျိုးလေးပဲဟိုဖြတ်တန်းဖြစ်ပါတယ်ဟုတ်အဲဘာသာရေးလို့တဲ့ဆိုဘိုးကတော့အခုတော့ဒီရွတ်တာဖတ်တာနဲ့အဋိဌံလောက်ပါပဲဟိုအဓိကဟိုဟိုဝိပဿနာတို့တရားထိုင်တာတွေပါတယ်တော့မလုပ်ဖြစ်သေးဘူးအဓိကတော့အမှန်တိုင်းပြောရလို့ရှင်ကြီးကြီးကြီးပြောရမှာမဟုတ်ပါတော့အဓိကတော့အဲ့လိုစိတ်ပိုင်းဆိုင်ရာတွေအဲ့လိုမျိုးတွားခြင်းနဲ့ပြောလို့တရားတွေပါထိုင်တာလှုပ်ချခြင်းနဲ့ပေါ့ဒါပေမဲ့အခုချိန်ထိတော့အာအဲ့လိုမျိုးအာကိုယ်စိတ်နဲ့ပတ်သက်ပြီးတော့ဟိုသိပြီးတော့မလုပ်ဖြစ်သေးဘူးအဓိကရွတ်တာဖတ်တာအမ်ကိုကိုအတွေးတွေမှန်လာအောင်အဲ့လောက်ပဲလုပ်ဖြစ်ပါသေးဟုတ်အဘီဒီမီကငငယ်တော့မေးတယ်ခဏခဏမေးပြစ်တယ်အဓိကတော့ကိုကအနုပညာရန် YouTube တက်ဖြစ်တဲ့အတွက်အနုပညာပတ်သက်ပြီးမေးရတာများရယ်ပေါ့နော်ဒါပေမဲ့နောက်ပိုင်းကျတော့ဘေးရင်သိမ့်မေးတော့အဲကိုပဲဟိုဘယ်လိုပြောမလဲဆိုတော့ပိုယုံကြည်မှုရှိအောင်ပိုတည်ဆောက်တယ်အမ်ဘေးရင်တွေဘာတွေကိုသိမ့်မလောက်တော့ဘောဟုတ်သိမ့်မမေးဖြစ်တော့ဟုတ်အရာရာမချေဘူးအဲ့လိုဘေးရင်မေးတဲ့ရေရာမချေဖြစ်ဘူးရေရာချေဖို့ပြင်းတယ်လို့မေးမိသွားတာပေါ့နော်အာနောက်ပိုင်းကျတော့လည်းဩအဓိကတော့ကိုအာကောင်းလို့ပို့ကိုစိတ်ကောင်းဖို့အဓိကအဲ့လိုပဲတွေးပြီးတော့ဘေးရင်နေသိမ့်မတခုစုအလုပ်ဆိုလို့ရှိရင်လည်းကိုစူးစမ်းအထောက်မှုပေါ်မှာအများကြီးမူတည်အောင်ကိုစူးစမ်းရင်စူးစမ်းသလောက်ဖြစ်မှာဆိုတာကကိုနောက်ပိုင်းလက်ခံလာတာဖြစ်တဲ့တော့အမ်တောင်ရသိမမေးဖြစ်တော့ဘောနော်ဟုတ်အဲ့တော့ယုံကြည်တယ်ယုံကြည်ဆိုဒီဘိုးတို့ဒီတရားတော်တွေမှာဆိုလို့ရှိရင်လည်းဘုံတွေဆိုတာရှိတာ哦ကိုမျက်စိနဲ့မြင်ရတဲ့ဘုံတွေရှိတယ်မျက်စိနဲ့မြင်ရတဲ့ဘုံတွေလည်းရှိရဲဆိုတော့အမ်အဲ့လိုမျိုးနနာဘွားလေးတို့ဒီမြဲမြဲတတဝါရယ်ဆိုတာဘွားရှိရလို့ယုံကြည်ရယ်ဟောအဲပြီးတော့ဘုဖះရှစ်ကိုတိုင်းလည်းအဲ့လိုမျိုးပေါ့ဟိုဘုမေတ္တာပို့ဖြစ်တယ်အများဝေဖြစ်တယ်ပေါ့ဟုတ်အဲ့အဲ့လိုမျိုးဘုမကြုံဘူးတိတ်ပြီးတော့လေအဲစနောက်တာရယ်6လလိုက်တိတ်အရင်တော့အရင်ကြောက်တယ်ငယ်တော့တော့လေအဲ့လိုမျိုးတရေကြောက်တယ်အဲ့လိုတောင်တောင်ဆိုလဲဟိုတိတ်မသွားရမလားနောက်ပိုင်းကျတော့ရှင်စဉ်းစားရတယ်လေဟိုသူတို့ကလည်းဘုံတစ်ခုရဲ့အဲဒါတတဝါရယ်ဒါလည်းကိုယ်လည်းဘုံတစ်ခုရဲ့တတဝါရယ်ပဲအဓိကသူတို့ကကိုယ်ကိုမြင်စေခြင်းလို့ထားပါအိမ်မက်ပေးတာဖြစ်စေတခုခုအရေးပြအဖြစ်စေတာသူတို့အာဟိုနောက်ရှက်ဖို့အတွက်လည်းဟုတ်ချင်မှဟုတ်မယ်သူတို့ကျွတ်လို့ကျွတ်ဖို့လို့ဖို့အတွက်လည်းကိုယ်ကခုနတောင်းလာလည်းဖြစ်ရင်ဖြစ်မယ်ပေါ့နော်အဲကြနောက်ပိုင်းတော့မချောက်ခံရဘူးလို့လည်းဖြစ်မယ်ထင်တယ်တိတ်တော့မကြောက်တော့ငယ်တော့အရင်ကြောက်တယ်တည့်ရဲ့တည့်ရဲ့ဆိုရင်လည်းချောက်ချားနေတယ်တည်မလားဘာမှမဟုတ်ပဲချောက်ချားနေတယ်ပေါ့နောက်ပိုင်းကျတော့တခြားစဉ်းစားကြည့်ရော်လည်းဟိုဟိုခုနဘိုးပြောသလိုပဲပေါ့နော်အားလုံးကတော့ဘုံကုဘုံသူ့ဘုံဘုံဘွားကနေပြီးတော့တန်တရာလဲနေကြတဲ့လူတွေပဲဆိုတော့လေဒီလိုပါပဲအဲဘိုးကလို့ဖះရှစ်ကိုပြီးတိုင်းဖះရှစ်ကိုပြစ်တဲ့အချိန်ဖះရှစ်ကိုပြီးတိုင်းတော့အဲ့လိုမျိုးမေတ္တာပို့တယ်အမြဝယ်တယ်ဟုတ်